Hello, hello, my brother. BGP tutorial, BGP tutorial, cool out higher time. Wake, look at preference of your dot. The AS can be your outbound or the camera. The line down you be your terminal so backslashing which she may get very. We will Shimbia AS prepend correct. BGP press backslashing AS prepending loaded tutorial website. အခုဒီ tutorial မှာချိန်ကုန်သက်တာအောင်ကျွန်တော်ဘာ configure လုပ်ထားလဲဆိုလို့ရှိရင်ဒီမှာ router 1 2 3ကိုကျွန်တော် OSP run ပြီးတော့ IPTP run ထားတယ်ပြီးတော့ R4 နဲ့ R5 က ISP အနေနဲ့ ISP နှစ်ခုအနေနဲ့ EPTP run ထားတယ်ပြီးသွားရင် ISP တစ်ခုချင်းစီနဲ့ကျွန်တော် router 2နဲ့ router 3နဲ့ကို EPTP run ထားတယ်ပြီးသွားတဲ့အခါမှာကျွန်တော် loopback address တွေကိုကျွန်တော် network အနေနဲ့ချိန်ရထားတယ်အဲ့မှာISP ကိုကျွန်တော် link 2 link နဲ့ချိန်ထားတယ်တစ် link ဒီ Ethernet link ဖြစ်ပြီးတော့နောက်တစ် link ဒီ serial link အဲ့တော့ကျွန်တော် router 4 နဲ့ 5 မှာသွားပြီးတော့ကျွန်တော်ကြည့်မယ်ဘယ် route တွေလမ်းလာလဲဆိုကျွန်တော် loopback တွေကျွန်တော် router 4 နဲ့ 5 မှာမြင်ရမယ်ကျွန်တော် network အနေနဲ့ချိန်ထားတယ် okay ဥဒီမှာအကုန်လုံးကိုကြည့်မယ်ဆိုလို့ရှိရင် router 1 မှာဆိုလို့ရှိရင် router 1 ရဲ့ loopback နှစ်ခုဖြစ်တယ်1နဲ့11 network ကိုမလမ်းကြောင်းနှစ်ကြောင်းနဲ့သွားလို့ရအောင်မြင်ရမယ်။ဒါဒီပဲ router 2 router 3ရဲ့ loopback address ဆိုတဲ့လမ်းကြောင်းနှစ်ကြောင်းနဲ့သွားလို့ရအောင်မြင်ရမယ်။အဲ့မှာကျွန်တော်က router 1နဲ့ loopback 11ဒီ IP address ကိုကျွန်တော်အဓိက play မယ် manipulate လုပ်ချင်တယ်။အဲ့မှာကြည့်လိုက်တဲ့အခါကျတော့ passback ကိုကျွန်တော်ကြည့်လိုက်တော့ router 4မှာဆိုလို့ရှိရင်သူရဲ့ router 2နဲ့ချိန်ထားတဲ့ link ကနေပြီးတော့လာတယ် passback okay fine ဘာလို့လဲဆိုတော့ကျွန်တော်ဒီလိုချင်တဲ့လမ်းကြောင်းဟုတ်တယ် router 5မှာကြည့်မယ်ဆိုလို့ရှိရင်သူ့ passback က3နဲ့5နဲ့ကြားတဲ့ serial link ကိုတုံးလာတယ် bandwidth အနေနဲ့ကြည့်မယ်ဆိုရင် Ethernet link ထက်ဆိုင် serial link ကနှီးတယ်အဲတော့ဒီလမ်းကြောင်းကနေမလာစေချင်ဘူးလမ်းကြောင်းကနေမလာစေချင်တဲ့အခါကျတော့ဒီမှာကျတော့ bandwidth တွေ metric တွေအခြားဟာတွေပေးလို့မဖြစ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ loopback address ကို advertise လုပ်တယ် advertise လုပ်တဲ့အခါကျတော့ဒီ ISP ရဲ့နောက်က destination တစ်ခုကဒီ router 1ရဲ့ loopback 11ကိုလာခြင်းနဲ့ဆိုတော့ AS path အတူဆုံးလမ်းကြောင်းကိုလာမှုဒီမှာ router 4ပါလို့ရှိရင် router 4ကသူ့ရဲ့အတူဆုံးလမ်းကြောင်းကဒီမှာ router 4နဲ့2နဲ့ကြားတဲ့ link ကနေလာတာသူကအတူဆုံးဘက်ကနေပတ်လာလို့ရတဲ့လမ်းကြောင်းရှိမယ်ဒီဘက်က R4 ကနေပြီးတော့ R5 ကနေ R3 ကနေ R1 ကိုလာတဲ့လမ်းကြောင်းကိုသူ best path လို့မရွေးထားဘူးဆိုတော့ဒီမှာ AS တစ်ခုပို့နေလို့ Z5004 Z5005 ပြီးတော့မှ Z5123 ဆိုပြီးတော့ပတ်လာတယ်ဒီဘက်က R4 ကနေပြီးတော့ R1 ရဲ့ loopback 11ကိုလာမယ်ဆိုရင် Z5004 ကနေလာမယ်ဆိုZ5123 ဒီမှာဒီပတ်တစ်ခုပဲသူ AS ကနေထွက်လာပြီးသွားတယ်ဒီမှာ Z5123 တစ်ခုတည်းကိုဖြတ်ပြီးလာတဲ့အတွက်ကြောင့်ဒီလမ်းကြောင်းကို best path လို့ရွေးထားတာဒါပေမဲ့ R5 ကနေကျတော့ဒီကောင် best path လို့ရွေးထားတယ်ဘာလို့လဲသူက AS path လမ်းကြောင်းတူလို့ဘယ်ကနေပတ်လာမယ်ဆိုရင် bandwidth အနေနဲ့ပို့ပြီးတော့ခေါင်းတယ်ဒါတော့ BGP မှာ bandwidth တွေစားတဲ့ metric တွေကိုမကြည့်ဘူး AS path အတူဆုံးလမ်းကြောင်းကို best path အနေနဲ့ရွေးထားတယ်အဲတော့ R5 ကနေလာမယ်ဆိုလို့ရှိရင်သူကတကယ်ကဒီ link Z5004 ပြီးတော့မှ Z5123 ပတ်လာရင်တော့တောင်းပြီးပို့ကောင်းတဲ့ link ပေါ့နော်ဒါပေမဲ့သူက AS ကျတော့ပိုရှိတယ်ဒီဘက်ကနေလာမယ်ဆိုရင် R5 R3 ကနေလာမယ်ဆိုရင် AS ဘက်ကတိုးတယ်ဒါက default BGP ရဲ့ default ပေါ့နော်လက်ရှိအဲကျွန်တော်တို့က R4 ကတော့အဆင်ပြေတယ် R5 ကနေလာမယ်ဆိုရင်ဒီဘက် serial link ဘက်ကနေမလာသေးချင်ဘူးဒီဘက် channel ပဲလာသေးတယ် AS 6505 6505ဒီဒုတိယလမ်းကြောင်းဒီလမ်းကြောင်းကနေပြီးတော့ပဲ best path အနေနဲ့လာသေးတယ်အဲ့တော့ဒီ AS path ကို
the AS path share prepend R3 and R5 will be over 11 networkကိုလာခြင်း AS path က C5123 4ကဖြတ်ပြီးမှလာဆိုပြီးကျွန်တော်ပြောပါဒါပေမဲ့အဲ့လမ်းကြောင်းကကျွန်တော်ဒီ11 network တစ်ခုရောပဲဖြစ်စေတဲ့အတွက်ကြောင့်မို့ကျွန်တော်အဲ့ configure လုပ်အဲ့တော့ဒီ configure လုပ်မယ်ဆိုတော့ကျွန်တော် prefix လေးရေးမယ် prefix လေးရေးပြီးတော့ကျွန်တော်တို့ round မယ်အဲ့ prefix လေးနဲ့ prefix လေးကိုစစ်မယ် round မယ်ရေးမယ်ပြီးသွားရင်ဒီ round မယ်ကနေပြီးတော့မှ AS path prepend လုပ်မယ် prepend လုပ်ပြီးသွားလို့ရှိရင် R3 နဲ့ R5 R3 ကနေ R5 ကိုနေရာလောက်ထားတဲ့နေရာမှာကျွန်တော်က manipulate လုပ်မယ်အဲဒီမှာ pronouns ကို prefix လေးရေးမယ်ဒီ prefix လေးဒီမှာ AS path ကျွန်တော်ရေးလိုက်မယ် permit 11.11.11.0/24 ပြီးတော့ round back AS prepend permit 10 match IP address prefix is AS path အားလုံးပါလေ set AS path prepend အားလုံးချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့ကလက်ရှိတစ်ခုရှိတာနောက်တစ်သုံးကိုထပ်ပါအောင် 5.123 5.123 5.123 okay အဲ့ဆိုလို့ရှိရင်ဒါကျွန်တော်တို့ prefix လေးရေးပြီးသားပြီ round လေးရေးပြီးသားပြီ round map ကို BGP မှာသွားပြီး apply လုပ်မယ် router BGP 5123 ava 3535351 round map AS prepend အားလုံးပါလေအဲ့တော့အောက်ပေါင်းလုပ်ပါ okay အဲ့တော့ဒါကို R3 မှာတော့ paste လုပ်ပါ okay paste လုပ်ခဲ့မှာ R5 ကိုတစ်ချက်သွားကြည့် R4 ကိုလည်းသွားကြည့် show IP BGP 11.0 okayဒီမှာ fastback ကို R5 က fastback ကိုချက်သွားကြည့် 353535.2 ဆိုရအဲ့ကောင်ကနေပြီးတော့ 45.45.45.1 က fastback ဖြစ်သွားလိမ့်မယ်ဒါကျွန်တော်လုပ်လိုက်လို့ရှိရင်ဒီမှာ paste လုပ်လိုက်ပြီးတော့ခဏစောင့်အကြည့် fastback ဖြစ်လိုက်တယ်အားလုံးကြည့်ပထမဒီကောင်ကလမ်းကြောင်းတူတယ် C5123 တစ်ခုလေအခုကျွန်တော် prepend 3ခုထပ်လုပ်လိုက်အဲ့တော့ AS path အရှိကြီးဖြစ်သွားတော့ဒီလမ်းကြောင်းကမလာတော့ဒီဘက် R4 ရှိရဲ့ AS path ကနေပြီးတော့ပတ်ပြီးတော့လာတယ်ဒါကကျွန်တော် AS path လို့ခေါ်တာပတ်ပါလိမ့်မယ်对45.1ဒီကားလို့ရှိရင် okay ဒီမှာကျွန်တော်တင်ရအောင်ပြီပါ
Okay. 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 ဥပမာ R5 ကကျွန်တော်တို့လိုချင်တဲ့လမ်းကြောင်းဒီ Ethernet link တွေကနေပဲတစ်ဆင့် R1 ရဲ့ pivot level ကိုလာပြီပထမတော့ကကျွန်တော်တို့ဒီ AS Prepending လုပ်ခင်တော့ဆိုလို့ရှိရင် R5 ကဒီ R3 ကနေပြီးတော့လာတာဆိုတော့အခုကျွန်တော်တို့ဖြစ်နေတဲ့အတိုင်းဖြစ်သွားတယ်ဒါဆိုရင် AS Prepending လို့လုပ်လေ AS Prepending ရဲ့သဘောတဘာဝကိုနားလည်ပြီးတော့ကျွန်တော်ယူဆပါတယ်ကျေးဇူးတင်ပါတယ်